ကဲမင်္ဂလာပါကျူစီပြဝါကတန်ချီဒီနေ့ကျွန်တော်ဧပြီ25ပေါ့ဧပြီ25ရက်နေ့နော်တော်တော်တကြံတော်တော်ပြီးစီချင်းပြီးထင်တယ်ကြည့်ရတာ25ရက်တော့ရောက်နေပြီဆိုဟုတ်ကဲ့ပါဧပြီ25တကြံအကြက်ဒုတိယပေါ့နော်ဒုတိယနေ့မှာအလုံးမင်္ဂလာပါတကြံမှာအားလုံးပျော်ရွှင်နိုင်မယ်လို့တော့မြင်ပါတယ်ကျွန်တော်တော့တော်တော်ပျော်တယ်ဘဲမှလည်းမထွက်ရဘူးအိမ်အပြင်တော့မထွက်ရဘူးเนาะအကွာကိုတချင်းစူပြီးတော့ပျော်တာတော့မှတိတ်အဆင်မပြေဘူးဖြစ်နေเนาะတော်တော်လေးကိုပျော်နေပါတယ်ဟုတ်ကဲ့ပါမင်္ဂလာပါဧပြီ25ရက်နေ့မှာကျွန်တော်ကိုရိုနာဗိုင်းရပ်စ်နဲ့ပတ်သက်ပြီးတော့ကျွန်တော်ကတော့ဒီဟောပေါ့တယောက်ပဲတူတာတော့တွေ့ရတာပေါ့နော်ဆိုတော့အဲ့ဟာကျတော့တကယ်ကောင်းတဲ့လက္ခဏာတွေဖြစ်ပါတယ်ဒါပေမဲ့ပြောလို့မရပါဘူးအာ7နာရီပေါ့နော်မနေ့ည7နာရီအခုကတော့သူတို့ပြောင်းလဲပြီးတော့ဒီ7နာရီ9နာရီကြားမှာလုံမယ်လို့တော့ထုတ်ပြန်မယ်လို့တော့ပြောပါတာပေါ့နော်ဟုတ်ကဲ့ပါဘယ်လိုပဲဖြစ်ဖြစ်ကျွန်တော်ဒီအခုစီစဉ်မှာကြည့်ရှုအားပေးတဲ့ပရိသတ်များအားလုံးမင်္ဂလာပါပြောချင်ပါတယ်ပြလို့ရှင်ကျွန်တော်ဘက်ကတော်တော်လေးကိုဒီတကြံမှာပျော်တဲ့လူတွေလည်းရှိတယ်မပျော်ဘဲနဲ့ဒုက္ခရောက်တဲ့လူတွေရှိတယ်ပြလို့ရှင်ဟောပြည်တော်ပြန်တဲ့အလုရှုပ်နေတဲ့စေဝန်သားတွေလည်းရှိတယ်ပရိဟိတသမားတွေလည်းအများကြီးရှိပါတယ်ဒေတာအုပ်ချုပ်ရေးအဖွဲ့တွေလည်းတော်တော်လေးအလုရှုပ်နေတယ်လို့တွေ့ရပါတယ်နော်ကျွန်တော်မာနာကလည်းတော်တော်လေးအလုရှုပ်နေတာတယောက်မှဟိုပေါ့ဟောတကြံနားတော့ပေါ့နော်တယောက်မှအလုမလုကြပါဘူးတကြံနားနေကြတယ်ဆိုဟုတ်ကဲ့ပါဒါကတော့နားလဲပါတယ်တကြံရဖြစ်နေတဲ့ခါကြတော့ဟုတ်ကဲ့ပါ995တော့လောက်ပါကိုကြီးဟုတ်တယ်ကျွန်တော်စိတ်တော်တော်လောသွားတာ25တော့တော်တော်ရောက်စေချင်ပြီဘာဖြစ်လို့လဲဆိုတော့ Corona Virus က25ဒီနောက်ဆုံးပတ်ဒီ April တရပတ်နောက်ဆုံးပတ်မှာတော်တော်လေးမြင့်ပြီးတော့ကျသွားမယ်လို့တော့မြင်တော့ဗောနော်ဒါကြောင့်မို့ဒီတကြံကိုတော်တော်ကိုကြော်သွားချင်ပါပြီเนาะတကြံကိုဒီဒံကိုမခံနိုင်တော့အိမ်မှာပဲနေနေပြီးတော့လုံနေရတဲ့တဒံတကြံကိုတော့တော်တော်လေးကိုဟိုဟောဖြစ်နေတယ်အခုတိုးပြီလို့ပြောတယ်အားလုံး84ရောက်တစ်ချက်စစ်ကြည့်မယ်เนาะတစ်ချက်စစ်ကြည့်မခုနပဲဒီအခုဒီ7နာရီ9နာရီဆက်ရဝန်းကျင်လောက်မှာပဲဟောထုတ်ပြန်မယ်လို့တော့ပြောတယ်အခုပဲတိုးတယ်လို့ပြောတယ်တစ်ချက်စစ်ကြည့်လိုက်မယ်နော်ဆိုတော့ပြန်ကြရေးဟုတ်ကဲ့ပါ84ရောက်ရှိပြီအခုပဲထုတ်ပြန်တယ်ဟုတ်ကဲ့ပါတစ်ချက်စစ်ကြည့်လိုက်မယ်နော်ဆိုတော့မနေ့ကတော့တယောက်ပဲတူးတယ်ဒီကနေ့ကတော့ဒီနေ့ကဘယ်လောက်ရှိလဲဆိုတော့32ဦးတူးတော့ဗောမနေ့ကနော်ဆိုတော့အလုံးစုစုပေါင်းမနေ့အထိဆိုတော့62ဦးရယ်နောက်တယောက်ထက်တူးတယ်မနေ့ညဗော63ဦးဆိုတော့အခုကတော့84ဦးဆိုတော့12ဦးဗောတစ်ချက်စစ်ကြည့်လိုက်မယ်ဟုတ်ကဲ့7မိနစ်ပဲရှိသေးတယ်ဒီပြန်Ministry of Health and Sport ဟောထုတ်ပြန်ထားတာရှိတယ်အားလေးကိုတစ်ချက်ဆက်ကြည့်လိုက်မယ်ဆိုတော့ရောဂါပိုးမသိချ20ဦးဒီလူနာ7နိုင်ဒါည7နိုင်ကထုတ်ပြန်တဲ့ဟာ84ဦးဟုတ်ကဲ့ဒီနာနဲ့เนาะ25ရက်နေ့ဒီမနက်ပေါ်စနေရက်အထိမြန်မာနိုင်ငံရဲ့ COVID-19 ရောဂါအတည်ပြုလူနာ84ဦးဟုတ်ကဲ့ဟုတ်ပါတယ်တစ်ချက်စစ်ကြည့်မယ်နော်ဟုတ်ကဲ့ဟုတ်ပါတယ်84ဦးတွေ့ရှိပြီလို့သိရှိရတယ်ဆိုတော့ဟုတ်ကဲ့ပါတေချာတယ်ဒေါအောင်ဆန်းစုကြည်တယ်တောက်လျှောက်ပြောနေတယ်တေချာတယ်ကိန်းကနားနေတော့တက်လာမယ်ဒါပေမဲ့စိုးရင်စရာမလိုဘူးဆိုတာထက်အိမ်မှာပဲနေကြပါအိမ်မှာပဲနေကြပါဒါကြောင့်မို့တေချာတယ်တိုးလာဖို့တော့ရှိပါတယ်ဒါပေမဲ့ဒီကိန်းကနန်းတေတဲ့ကိန်းကနန်းကတော့ကိန်းကနန်းကတော့၄ယောက်ပဲရှိသေးတာပေါ့နော်ဆိုတော့အဟားပြီးလို့ရှင်ဒါကမြန်မာနိုင်ငံရဲ့ဖြစ်နေတဲ့အခြေအနေလေးပေါ့နော်ဆိုတော့တစ်ချက်တစ်ကဘာလုံးကဘာတွေဖြစ်နေတယ်လဲတစ်ချက်စစ်စစ်ကြည့်အောင်84ဦးဟုတ်ကဲ့ပါ84ဦးရောက်ရှိသွားပါဖြစ်ပါပြီဆိုတော့မြန်မာနိုင်ငံကပို့တွေ့โอเคဆိုဒီမှာတော့မပြောင်းသေးဘူးเนาะခဏလေးတစ်ချက်စစ်စစ်ကြည့်အောင်ကြာတဲ့နေရာတွေလည်းမပြောင်းသေးဘူးဆိုတော့ချက်ချင်းပြောင်းလဲနိုင်မယ့်အနေအထားတော့မရှိပါဘူး DVB မှာလည်းမပြောင်းသေးဘူးဟုတ်ပြီ DVB မှာတော့ပြောင်းပြီတစ်ချက်ကြည့်ကြည့်မယ်
โอเคป่ะမြန်မာနိုင်ငံမှာ covid 19အခြေအနေအသေးစိတ်ပြတဲ့ဒီ dashboard ပေါ့နော်ဒီဒီကယောဂါဖြစ်သူပေါင်း84ဦးရှိတယ်ပြန်လည်တက်တာကတော့တိတ်ဆုံးတာကတော့4ဦးရှိတယ်ဒါကတော့မြန်မာနိုင်ငံဖြစ်နေတဲ့အခြေအနေပေါ့နော်ဆိုတော့ကျွန်တော်ကကဘာလုံးနဲ့ဆိုင်ရာနည်းနည်းလေးကြည့်ကြည့်ရမယ်ဆိုရင်တော့အာဒီမှာကျတော့မပြောင်းသေးဘူးကဘာတစ်ခုလုံးနဲ့ဆိုင်တဲ့အခြေအနေလေးက USA မှာ 26,000 တည်ပြီမနေ့ကတော့ 24,000 တရက်ကို 2,000 နည်းနည်းလောက်ဆုံးနေတယ်တည်နေတယ်အခြေအနေဖြစ်နေတယ်တော်တော်လေးဆိုးနေပေါ့နော်ပြောလို့ရှိရင်စပိန်က 18,000 အီတလီက 11,000 ရောက်သွားပြီဟုတ်ကဲ့ပါအီတလီက 11,000 စပိန်က 18,000 နော်ဆိုတော့ကျွန်တော်မြန်မာနိုင်ငံကတော့၄ရောက်ပဲရှိသေးတယ်ရှိတယ်တေချာတာကတော့ဟိုကူးဆက်ပြတ်မွားနေတာကကိုကျွန်တော်မသိတဲ့အပိုင်းမျိုးတွေတော့တောက်လျှောက်ရှိမှာပဲတောက်လျှောက်ဖြစ်မှာပဲဒါကြောင့်မို့သတိထားဖို့တော့လိုတယ်ဆိုတာကပြောနေကြတယ်ဟုတ်ကဲ့ပါကျွန်တော်ကအဲ့ပြီးလို့ရှိရင်တော့ name sample ကတစ်ချက်ကြည့်ကြည့်အောင်ကျွန်တော်ကCOVID-19 ကတော့84ရောက်ရှိပြီနော်84ရောက်ရှိပြီဆိုတော့ဒီကနေ့ပဲ research က10နိုင်ကြားမှာပေါ့နော်10နိုင်လောက်မှ10နိုင်ကြော်ကြော်လောက်မှထုတ်ပြန်တာရှိပါတယ်เนาะ9နိုင်နဲ့10နိုင်ကြားပေါ့မနဲ့ညကြတော့7နိုင်9နိုင်ကြားထုတ်ပြန်မယ်လို့တော့ပြောပါတယ်ဒါပေမဲ့ခုနနည်းနည်းလေးနောက်ကျသွားတော့10နိုင်ကြော်ကြော်လေးဟိုဖြစ်သွားတော့ပေါ့เนาะဟုတ်ကဲ့ပါတေးကြတယ်ကျွန်တော်ကဒီသတိထားဖို့သွားလာဖို့ကတော့အရေးကြီးဆုံးအပိုင်းကဏ္ဍမှာရှိတယ်လို့သိရပါတယ်ဟုတ်ကဲ့မင်္ဂလာပါနမ်စမြို့နယ်မှာနမ်စမြို့မှာကတော့တော်တော်လေးကိုဆင်ခြင်ရမယ့်အပိုင်းမျိုးမှာရှိတယ်။နောက်နေ့ကျရင်တော့တကြံပြင်းရင်တော့ကျွန်တော်ကဒီဟာနဲ့ပတ်သက်တဲ့အချက်လက်တွေလည်းကျွန်တော်ကတတ်နေတဲ့လောက်တတ်နေတဲ့လောက်အချက်လက်တွေမင်းများပြတော့လောက်ဆောင်သွားမှာဖြစ်ပါတယ်။အခုလောလောလောဆယ်တော့ကလေးတွေလှုပ်လှုပ်နေတဲ့ဝင်ထားနေရတဲ့သူ့အိမ်သူ့ရွာသူ့အကုန်လုံးနားနေကြတဲ့အခြေအနေမျိုးဒါက personal time ပေါ့နော်။ကျွန်တော်ပဲအချိန်ယူပြီးတော့စကားပြောတော့ပေါ့နော်ဆိုတော့ခါနမ်ဆတ်မြို့နယ်မှာအကုန်လုံးကဘယ်လိုအခြေအနေရှိလဲဆိုတာနည်းနည်းလေးကြည့်အောင်တန်တဲ့လူနာဆိုပြီးတော့၄ဦးရှိတယ်လို့မနေ့ကပြောကြတာပေါ့နော်ပြောကြတော့ဆိုတာကရှိသွားပြီးတော့တည်နေကြတယ်ပြုနေကြတယ်ပြီးလို့ရှိရင်ဟိုတနေ့ကလည်းမာနကားစီဆက်တွယ်လာတဲ့ဟွာတယောက်ရှိတာကဒုခူလို့ခေါ်တယ်နော်အဲ့ဘက်ကလည်းခုနတယောက်ပါတယ်လို့ကြားရတယ်ပေါ့နော်ဆိုတော့တော်တော်လေးကိုထိုင်းပြည်ကနေပြန်လာတဲ့ဟွာတွေရှိတာပေါ့နော်ဆိုတော့ခါကြတော့လေဒီတာရယလူနာ၄ဦးရှိတယ်ဒါကြောင့်မို့ကျွန်တော်ကပြင်ဆင်ဖို့တော့လိုတယ်သတိထားဖို့တော့လိုတယ်နှစ်ဦးကြတော့ဘယ်ရလဲဆိုတာခါကြတော့ဒီကြောင်မဲမျိုးနေထိုင်တဲ့ဒီ COVID 19ကူးစက်ခံရတဲ့အတီးပြူလူနာနဲ့ကျွန်တော်ကဒီလေအတီးတူစီးလာခဲ့တယ်လို့တော့ပြောပါတယ်နော်ဂျာနဲ့မျိုးဂျာနဲ့နှစ်ယောက်ကတော့ဒီထိုင်းနိုင်ငံကဖြစ်တယ်လို့သိရတာပေါ့နော်ဟောအခြေအနေကဘယ်လိုဖြစ်လဲဆိုတော့ပလောင်ကိုပဲအုတ်ချုခင်ရတဲ့နမ်ဆတ်မြို့နယ်ပြည်သူစေယုံအကုန်ရောက်နေကြပြီမကန်ကျေးရွာကဒီမကန်ကျေးရွာအုပ်စုကဒီအသက်20အရွယ်အမျိုးသားတဦးရှိမယ်ဒါကတော့ထိုင်းကနေပြန်လာတဲ့လူပေါ့နော်ပြောလို့ရှိရင်အသက်18နှစ်အရွယ်အမျိုးသမီးတဦးကလည်းထိုင်းကနေပြန်လာတာရှိတယ်အဲ့ဒါက9ဦးပေါ့နော်ထိုင်းကနေပြန်လာတဲ့လူ9ဦးအော်ပြောချင်တာကအမျိုးသမီးဖြစ်တဲ့လူကခုန18နှစ်အရွယ်အမျိုးသမီးဖြစ်တော့ချောင်းဆိုးတယ်ဖျားနာတယ်ခင်ပွန်းဖြစ်တဲ့လူတွေကိုပြည်သူစေယုံတို့သွားပြီးတော့စစ်တာပေါ့နော်တန်ရအဖြစ်သွားပြီးတော့ချက်ချင်းတို့ကအကုန်လုံးခေါ်ပြီးတော့သွားကြတာပေါ့နော်ဆရခါကြတော့အဲ့ဟာကြတော့လောလောဆယ်တော့တန်ရလူနာပေါ့ဘယ်လိုအခြေအနေရှိနေလဲဆိုတော့မသိရသေးပါဘူးနောက်နှစ်ယောက်ကဘာလုပ်လဲဆိုတော့ကယားကြီးအုပ်စုကယားကြီးအေးကျွာမှာနေတယ်ဒီကျွန်တော်ဒီအသက်35နှစ်အရွယ်အော်တူရဲ့နောက်အသက်30နှစ်အရွယ်တူရဲ့သူတို့ကအကုန်လုံးကဘယ်ကလာလဲဆိုထိုင်းတို့လာအိုနိုင်ငံတို့ပြန်လာထိုင်းဘက်ကနေပြန်လာတဲ့လူပေါ့နော်ဆိုတော့ခါကြတော့ကြောင်မဲမြို့မှာရှိနေတဲ့ COVID-19 အတီးပြူလူနာနဲ့အတူတူလေရင်အတူတူစီးလာတယ်လို့ကြားရတာပေါ့နော်ဒါကြောင့်မို့အဲ့အားလေးကိုတော်တော်လေးဆင်ခြင်ရမယ့်အပိုင်းမျိုးတွေရှိပါတယ်ဟုတ်ကဲ့ပါအခုပဲထုတ်ပြန်ပြီဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်84လေးဦးအခု comment တစ်ချက်ကြည့်နေတယ်တိုးပြီတဲ့အခု15ဟုတ်ကဲ့ပါ84ဦးရှိပြီဒီနော်တန်းမင်္ဂလာပါသာစရာဦးကျော်အောင်ဟုတ်ကဲ့ပါအသက်နိုင်ဆုံးအိမ်မှာပဲနေပါ comment မှာဟုတ်ကဲ့ပါအိမ်မှာပဲနေပြီးတော့စကားပြောမယ်အိမ်မှာနေပြီးတော့ပဲအတချင်းအချက်လက်တွေစကားပြောမယ် entertainment တွေလုပ်မယ်ကျေးဇူးအများကြီးတင်ပါတယ်ခုနနမ်ဆန်မှာကြတော့၄ယောက်တန်တရာလူနာရှိတယ်အဲ့တော့3ထားမယ်အပိုင်းမျိုးမှာရှိတယ်၂ယောက်ကထိုင်းဘက်လာအိုဘက်ကနေပြန်လာတဲ့လူရှိတယ်ဖြစ်တယ်နောက်၂ယောက်ကဒီကျွန်တော်ဒီနောက်နှစ်ယောက်က
คนาดีทายทายแบกกะเปลี่ยนลาได้ลูชีเดนาวนาวเนี่ยกะบดุแลซรပြပလူနာတွေဖြစ်ကြတာပေါ့နော်ဆိုပြောချင်တာက၄ယောက်ရှိပြီ၄ယောက်ရှိပြီထိုင်းကနေပြန်လာတဲ့၄ယောက်ရှိတယ်ပြလို့ရှင်နောက်ဟိုကလာခက်မများကအကုန်လုံးနိုင်ငံခြားနေပြန်လာတဲ့လူတွေဖြစ်ကြတာပေါ့နော်ဟုတ်ကဲ့ပါဆိုတော့ဒီ last show ကစေဝါကြောင်းကျွန်တဲ့အဖွဲ့တွေလည်းမနေ့ကဒီနမ်ဆန်ကိုတွားရောက်ပြီးတော့ဒီတက်ခေါကန်ပို့ဆောင်မဲ့ဒီဘွားတွေယူသွားတာပေါ့နော်ဆိုတဲ့အခါကျတော့ပြောချင်တာကစမ်းတမ်းမဲ့အချိန်ကအဖြေက၄ရက်ကြာမှာအခုကတော့စမ်းတက်တက်ခွဲစမ်းတက်မှုကိုရာကုန်စိတ်တို့ပို့ဆောင်စမ်းတက်နေတယ်လို့ဖြစ်တယ်လို့ပြောတာပေါ့နော်ဟိုအပေါ်အဲ့ဒီတန်ရလူနာ၄ဦးကိုစမ်းတက်နေတယ်၄ရက်အချိန်ကြာမှာတော်တော်လေးတော့ရင်ခုန်ဖို့တော့ကောင်းတယ်၄ရက်အတွင်းမှာ၄ရက်ပြည့်ပြီဆိုတာနဲ့ကျွန်တော်နမ်ဆန်မှာဘာဖြစ်မလဲဟုတ်ကဲ့နော်တကယ်ဖြစ်တယ်ဖြစ်ဘူးဆိုတာကဒီလေးရက်နဲ့ပြည့်ပြီမှာပဲတည်လာမှာဖြစ်တဲ့အခွက်ကြတော့ဒါတွေကိုသတိထားဖို့တော့ဆင်ချင်ဖို့တော့လိုတယ်ပြလို့ရှင်အိမ်အပြင်မှာအိမ်အပြင်မထွက်ဖို့တော့လိုတယ်အိမ်ထဲမှာပဲနေဖို့ဆိုတာကပြောနေတာမဟုတ်ဘူးရှောက်ပြောနေတာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ကိုရိုနာဗိုင်းရပ်စ်ကဆလရက်အတွင်းတောင်မှမပေါ်ဘူးဒါကြောင့်မို့ဆလရက်အတွင်းမပေါ်ခင်မှာကိုကအချင်းချင်းကူးစက်နေတာကလူတွေကသတိမထားမိဘူးဒါကြောင့်မို့မတ်စတမဲဟုတ်ကဲ့မတ်စတာမဲအပြင်ထွက်ရင်တော့မတ်စတာမဲပြလို့ရှိရင်အိမ်ထဲမှာနေတာတော့မှလက္ခဏာခဏစေးမယ်နော်လက္ခဏာခဏစေးမယ်အဲ့ဒါတွေတော်တော်လေးကိုလောက်ရမယ့်အပိုင်းမျိုးတွေရှိတယ်ပြလို့ရှိရင်ဟိုတနေ့ကဆိုတော့ပြောချင်တာကဒီတန်တရာလူနာ၄ဦးရဲ့ဓက်ခွဲခန်းအဖြေကတော်တော်လေးကိုစိတ်ဝင်စားစရာကောင်းတယ်ကင်းရှင်းပါစီလို့ပဲကျွန်တော်ဒီကနေပဲဆူတောင်းချင်ပါတယ်ဘာဖြစ်လို့လဲဆိုတော့တကယ်လို့ပိုးဖြစ်တယ်ဆိုရင်တော်တော်ကိုရှုပ်ထွေးပြီးတော့အကုန်လုံးပြဿနာတွေအကုန်လုံးယုံလုံးဝဒုက္ခရောက်နိုင်မဲ့အခြေအနေရှိတယ်ဒါကြောင့်မို့တန်တရာလူနာ၄ဦးဒီအဖြေကလုံးဝကင်းရှင်းပါစီလို့ negative ဖြစ်ပါစီလို့လည်းကျွန်တော်ဒီကနေစုမှုကောင်းတောင်းပါတယ်နော်အကုန်လုံးနမ်ဆန်ပြည်သူပြည်သားတွေအတွက်ဒီဘက်ချက်အကုန်လုံးအတွက်ကောအဲ့လိုမျိုးတွေစူတောင်းပေးထားပါတယ်ဆိုတော့အခါကျတော့ပြီးခဲ့တဲ့ရက်ကတကြံအကျူအကြက်ဟောပေါ့နော်တော်တော်လေးကိုသွားလဲနေကြတယ်လို့ပြောတယ်ပေါ့နော်နမ်ဆန်မှာတော့မှတော်တော်လေးကိုသွားလဲနေတယ်ဆိုတာတွေဖြစ်တယ်မူဆယ်မှာလည်းတော်တော်ပြောနေကြတယ်အဲ့မှာကိုဒီနော်ဒန်းတို့ဆိုတော့တော်တော်လေးပြောနေတင်တယ်ဟလာအာချောင်းတာတွေပဲသွားနေတင်တယ်ဒါပေမဲ့ကျွန်တော်ကြားရတာပေါ့ချောင်းတာမှာတော့တရက်လောက်တော့စီတယ်လူယာချီလောက်တော့ရှိတော့ပေါ့နော်ဒါပေမဲ့မနေ့ခုတနေ့ဒီတရက်နေ့ကတော့လုံးဝရှင်းသွားပြီလာရှိုးမှာလည်းလမ်းမှာအမြုပ်လဲကောင်မှာဘာမှမရှိဘူးမြို့တိုင်းလိုလိုမြို့လဲကောင်မှာဘာမှမရှိဘူးအကုန်လုံးအပြင်မထွက်ကြဘူးတော်တော်လေးကြောက်နေကြပြီဆိုတဲ့အခြေအနေမျိုးတွေဖြစ်တယ်တော်တော်ကောင်းပါတယ်ဒီလိုမျိုးဖြစ်နိုင်လို့ရှင်ကိုကိုနိုင်ကနေစပြတော့ကျိုတင်ကာခွဲတာအကောင်းဆုံးဖြစ်တဲ့နေလန်တစ်ခုဖြစ်တယ်ဟုတ်ကဲ့ပါအခုလောလောဆယ်ကတော့နမ်ဆာအခြေအနေကအဲ့လိုအခြေအနေတွေရှိတယ်လေးရဆောင်ကြည့်မယ်လေးရဆောင်ကြည့်မယ်လေးရမှာဘာတွေဖြစ်မလဲဆိုတဲ့ဟာကိုတော်တော်လေးကိုစိတ်ဝင်စားစရာကောင်းတယ်တော်တော်လေးကိုစိတ်လှုပ်ရှားစရာကောင်းတဲ့အခြေအနေလေးတစ်ခုဖြစ်ပါတယ်ဒါပေမဲ့ကြောက်စရာမရှိပါဘူးဘာလို့ရမလဲဆိုအိမ်ထဲမှာပဲနေမယ်လက်စည်းမယ်တောက်လျှောက်ဝါဖြစ်စရာဟွာကြိုတင်ကာကွယ်ရမယ့်အပိုင်းမျိုးတွေကြိုတင်ကာကွယ်လုပ်ရမယ့်တာကကိုယ့်ရဲ့တာဝန်ဖြစ်ပါတယ်ဟုတ်ကဲ့ပါနမ်ကမ်ဘက်ကိုနည်းနည်းကြည့်အောင်နမ်ဘက်ကမ်ဘက်ကလည်းနမ်ကမ်မှုဆက်ဘက်ကလည်းဟိုတနေ့ကဒီဘီကိုခွန်စောဦးကတရင်တက်လာတာတွေ့ရပါတော့နော်အကလုံးလုံးတီရွှေလီမှာရှိနေတဲ့ကြိုက်ကောင်မှာရှိနေတဲ့လူတွေအကုန်လုံးကိုသူတို့ကတရုတ်အနာပိုင်တွေကဒီဘက်ကိုပြန်လဲပြီးတော့ပို့တာတွေမောင်းထုတ်တာတွေဒီတိုင်းပဲချထားပေးတာတွေရှိပါတယ်ဆိုတဲ့ခါကျတော့အမကူကကျွန်တော်ကစိုးရင်စရာတွေအများကြီးရှိပါတယ်မူဆယ်နမ်ကမ်တောက်လျှောက်ပြလို့ရှိရင်နမ်ကမ်ဘက်မှာလည်းဟိုကရိုးစိတ်တွေအများကြီးရှိပါတယ်ကရိုးစိတ်ဆိုတာကရွှေလင်းမြစ်ကနေရွှေလင်းမြစ်ကိုဖြတ်ပြီးတော့တရုတ်ပြည်ဝင်တာဟလာရွှေလင်းမြစ်ကိုဖြတ်ပြီးတော့မြန်မာပြည်ထဲဝင်လာတယ်ဆိုရင်အများကြီးရှိတယ်ကရိုးစိတ်တွေရှိတယ်အဲ့မှာကြတော့လဲထိမ့်သိမ့်နိုင်မဲ့အခြေအနေမျိုးတွေရှိသလိုမထိမ့်သိမ့်နိုင်တဲ့အခြေအနေမျိုးတွေလည်းရှိတယ်ဆိုတဲ့အခါကျတော့နမ်ကမ်မှာလည်း facility quarantine ဝင်နေတဲ့လူတွေရှိတယ်လို့ကြားရတာပေါ့နော်ဟို12ယောက်နဲ့14ယောက်လို့ပြောတာပဲဘယ်ဟာဖြစ်မလဲဆိုတဲ့အခါကျတော့အသေးသေးချာချာနောက်နေ့ကျရင်တကြံပြေးလို့ရှင်ကျွန်ုပ်ကပြန် confirm လုပ်မယ်ပြန်ပြီးတော့အားတွေဆက်သွယ်ပြီးတော့အခြေအနေတွေဘယ်လိုရှိတယ်လဲနမ်ဆာမှာလည်းခုနအခြေအနေတွေဘယ်လိုရှိတယ်လဲဆိုတဲ့ဟာလေးတွေကိုကျွန်ုပ်ကပြန်ပြီးတော့ဆက်သွယ်ပြီးတော့ confirm လုပ်မှာဖြစ်ပါတယ်ဆိုတော့နာခါကနေပြန်လာတဲ့လူတွေကတချို့ဟာတွေကြတော့လဲဟိုခမများတရုတ်ပြန်နေပြန်လာတဲ့လူတွေအများကြီးရှိပါတယ်เนาะအများကြီးရှိပါတယ်ဒါကြောင့်မို့သတိထားဖို့တော့လူတွေတချို့ဟာတွေကဘာဖြစ်လဲဆိုတော့ကိုရိုနာဗိုင်းရပ်စ်ကူးစက်ခံရပြီးတော့တည်တဲ့ဟာတွေမဟုတ်ပါဘူးပ
ูเลมาบยาบูแต่แม่คนน่ารบกวนแต่โควิด19ยอกาเลยโอ้ชิมาเลยมาดีส่งได้วารีเลยอันย้ายชีเดแต่ดารีเลยตรีทาบูโรลูเดสว่ากาโควิด19กูจะรู้กาซิซีบีมาไปว่าพิจารณามาตีบุลาตีตลาดสวยหาจารอมาตีได้ขาจารอตัวเลี้ยงสวยอย่างเดียดาจามูนักแข่งไปมาเลยตัวเลี้ยงในจารันนำดีอายสายดูซาดาสายดูตัวเลี้ยงซีนี่เดือดจ่อเลยพิลุชินเอาดูเช็คกาตายากงลูกคนเลยจันโอดีนั่งพักกันแต่ไม่ลำเบมาเลยเก่งสายเดียร์มีอาชีพเดียร์มุ้ยเสวาดีปูบรอสซีนี่เดียร์มุ้ยเสวายองเดียร์เอดีเบอเอาว่าปอเช้าเย่ปอนาลีมาปอเนาะตายากงเย่หุบเช้าเอานาลีมาเลยตัวโตเลกูซีนี่ดีเลยลูรบจ่อบาร์เลยอาณาปายเดียร์ตัวอีบาร์เลยไม่ลูรบมีบาร์เลยพี่นายลูกชิโนดาร์เดียร์กงลงตีโอ้ไปไหนเนาะปูบรอกางซงปูบรอจูติงกากวยเนี่ยแม่ไปมีอยู่ดิพี่เดียร์ดาจังโมมีตาสู้กูชิดเดียร์สวยมีตาสู้กูมีตาสู้กูโอ้ตะเก้ดีโคโรนาไวรัสเนี่ยปัตตาไปรอลงว่ากากวยชินเนี่ยส่วนตัวเองมาเบ้หนีไหมเองมาเบ้หนีไหม stay at home เบ้เลิกด่าการซงพี่บาร์เดียร์สำหรับพี่ลูกชิโนนักข่าวมาจ้ารอดีหน้าเซียสิเดียร์มีเลกางมาหน้าเซียสิเดียร์หน้าเซียเลตโตซีนีตรงเบ้ลูกเดียวเราเบ้สรตตอลีซุยนี่ดงเบ้เปียวดาเบ้ดาจังโมเกงไซนี่จ่ารอแลตตอลีกูลูซุบิรอพ่นเนยะเดอะฉินเนมิวริผิดเดอะฮาลีริโกเนเนลีตริทาเปยบิรอซีซินชินซีจินบาเรโอเคบานาคามิโยมาโฮตะนี่เบ้สเลยะนี่บ่เนาะสเลยะนี่สวากะดีอมยุตมีตางอมยุตมีอภัสซีกาโควิด19จูติงกากวยเยด้วยดีเนวุนี่ลุขอเรเนาะโฮเบ้โฮตตอจาบีออเลบาแลจนุบาขอแลซอကချင်ပြည်ဘက်ကနေထွက်ပြေးလာတဲ့ဒီအတိုင်းဝိုင်းနေရှိတယ်နတ်ခမ်းမာလာနေတာတော်တော်ကြာပြီနေဝင်းနေစစ်ပေးဆောင်စခန်းပေါ့နော်အဲ့မှာကျတော့သူတို့ကလာကူပေးတာတွေရှိပါတယ်မတ်စ်တို့ဆက်ပြခဲတို့ပိုတက်စီတို့နော်အဲ့မှာဆေးကအဆဟွာတဲ့အကုန်လုံးလာကူပေးတာတို့ရှိပါတယ်ဆိုတော့ကကျေးဇူးအများကြီးတင်တယ်ကားဆရာလည်းသူတို့ကျေးဇူးအများကြီးတင်တယ်လို့ဒီမှာရေးထားပါတယ်ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်အဲ့လိုမျိုးအများကြီးကူပေးနိုင်လို့လည်းမျှော်လင့်ပါတယ်နော်ဟုတ်ကဲ့ပါမြန်မာနိုင်ငံမှာနည်းနည်းလေးတစ်ချက်ကြည့်ကြည့်အောင်เนาะပြလို့ရှင်မွန်ပြည်နယ်ဘက်မှာလဲစောက်ကြည့်လူနာတည်တာလဲတော်တော်များတယ်လို့ကြားရပါတော့เนาะစောက်ကြည့်လူနာတချို့မြန်မာဒီတစ်ပတ်ရှမ်းမြောက်မှာကျတော့စောက်ကြည့်လူနာမဟုတ်တာတော့မှတည်တဲ့လူတွေအများကြီးရှိတယ်ဒါကြောင့်မို့အဲ့ဟာတွေကျတော့ covid နဲ့တည်သလား covid နဲ့မတည်ဘူးလားဆိုတဲ့ဟာတွေကဘယ်သူမှစစ်စစ်မေးမြန်းဟိုတောက်လျှောက်သူတည်သနာလောက်တာတော့မရှိတဲ့အခါကျတော့တော်တော်လေးကိုစိုးရင်ရတဲ့အခြေအနေမျိုးမှာရှိတယ်အဲ့ဒီလူတွေဒါတကယ်လို့သားများကူးခဲ့ပြီးတော့ဆုံးဖြစ်ခဲ့တယ်သူကအဲ့ဒီ covid နဲ့ဆုံးဖြစ်တယ်ဆိုတော့တော်တော်လေးကိုစိုးရင်ရတဲ့အခြေအနေမျိုးမှာရှိတယ်ဟုတ်ကဲ့ပါရန်ကုန်မှာတစ်ချက်ကြည့်ကြအောင်ပေါ့နော်လူနာအမတ်6နဲ့ထိတွေ့ခဲ့တဲ့အိမ်မှာတဲ့စောင့်ကြည့်ခံလူနာနော်စောင့်ကြည့်ခံနေရသူတူတည်ဆုံးတယ်လို့ကြားပြောချင်တာကလူနာအမတ်6ပေါ့ထိတွေ့ခဲ့တဲ့လူပေါ့သူကတော့စောင့်ကြည့်ခံရတဲ့အချိန်မှာဟောဖြစ်တဲ့ခါကျတော့တူတည်ဆုံးသွားတာရှိပါတယ်အသက်က80ကျော်အမျိုးသားဖြစ်ပါတယ်နော်ဆိုတော့ခါကျတော့အသွာလာတွေတော့အကုန်လုံးအဲ့မှာကန့်တက်ထားတာတော့ရှိပါတယ်ဧပြီ10ရက်မှာအသက်ရှူရတာခက်တာတို့မောပန်းလာတာတို့ရန်ကုန်စင်းကိုပို့ဆောင်ခဲ့တာဖြစ်ပါတယ်ဆိုတော့ April 17ရက်မှာအဲ့ဒီအမျိုးသားကတည်ဆုံးခဲ့တာဖြစ်ပါတယ်တည်ဆုံးသူက COVID-19 လူနာဟုတ်မဟုတ်ဆိုတာကဓာတ်ခွဲနမူနာယူပြီးတော့စစ်ဆေးနေတယ်လို့တော့ပြောပါတယ်ဟုတ်ကဲ့ကျွန်တော်ဒီတောင်ပေါ်ဒေသမှာလည်းအဲ့လိုမျိုးဖြစ်စေခြင်းနဲ့သုံးတာကတော့ဘလူးဘက်သုံးနေအသက်တော့တည်နေပြီဖြစ်ပါစေเนาะအသက်ရှူကြတာဖြစ်ဖြစ်မောပါနာဖြစ်ဖြစ်တကယ်ဖြစ်နိုင်လို့ရှင်အခုလက်တလုံးမှာဖြစ်နေတဲ့လူတွေသုံးနေတဲ့လူတွေအကုန်လုံးဒီဖြစ်နိုင်လို့ရှင်တော့စစ်ဆေးနိုင်တာပိုကောင်းတယ်ပေါ့เนาะCOVID-19 လူနာဟုတ်တယ်မဟုတ်ဘူးဆိုတော့ဓာတ်ခွဲစစ်ဆေးရမှာဖြစ်တဲ့အတွက်ကြောင့်မလို့အဲအမသာလင်းကျွန်တော်က COVID ဖြစ်တယ်မဖြစ်ဘူးဆိုတာကကြတော့တည်သွားမှာဖြစ်ပါတယ်ဒါကြောင့်မို့တောင်ပေါ်ဒေသမှာလည်း COVID-19 မဟုတ်တဲ့လူတွေဆုံးခဲ့တဲ့ဟာတွေလည်းအများကြီးရှိတယ်စောက်ကြည့်လူနာလည်းပျော်ပျော်ဟိုတာမန်တည်တာပဲပျော်ပျော်ဒါမှမဟုတ်ယောဂကူးစက်ခံရတာပဲပျော်ပျော်မသိဘူးတရားမှမသိဘူးတည်ဆုံးခဲ့တဲ့ရှိတယ်ဆိုရင်တော့ဓာတ်ခွဲနမူနာယူပြီးတော့စစ်ဆေးနိုင်တယ်ဆိုရင်တော့ပို့ပြီးတော့အဆင်ပြေပို့ပြီးတော့ပြည်သူလူထုတွေတော့ပို့ပြီးတော့ချင်းချင်းကာကွယ်ရနိုင်မဲ့အပိုင်းမျိုးပို့ပြီးတော့တရက်အချက်လက်တွေပူတည်နိုင်တဲ့အခြေအနေမျိုးတွေဖြစ်လာတာပေါ့နော်ဟုတ်ကဲ့ပါအဲ့ဒီအမှတ်6လူနာကပါလဲဆိုတော့ match လ21ရက်မှာအင်္ဂလန်နိုင်ငံကနေပြန်လာတဲ့လူဖြစ်တဲ့အင်းစိန်မျိုးနယ်မှာနေထိုင်တယ်ဒါကြောင့်မို့အသွာလာတွေလည်းကန့်တက်ထားပြီလို့တော့ပြောတော့ပေါ့နော်ဆိုရက်ခါကျတော့ဒါတွေကအကောင်ဆုံးအကောင်ဆုံးနေလာမဲ့ဖြစ်ပါတယ်ဟုတ်ကဲ့ပါ breaking news ပေါ့နော်အခုတလုံးအပူတော့နည်းနည်းပူတယ်ခဏလေးစစ်ကြည့်အောင်အဲကွန်းကအလုံးမလုံးဘူးမီးက
จ้าตอนนี้โอเคป่ะสรุปฉันก็โควิด19ကိုရင်ဆိုင်နေရတဲ့ပြည်သူတွေအများကြီးရှိပါတယ်။တောက်လျှောက်တနေကလုံးတကဘာလုံးလို့ဖြစ်နေတာပေါ့နော်။ပြောလို့ရှိရင်မြန်မာပြည်ဟလားရခိုင်ပြည်နယ်အာတချို့နေရာတွေရခိုင်ပြည်နယ်မှာဆိုလည်းတိုက်ပွဲတွေတောက်လျှောက်ဖြစ်နေတယ်။ပြောလို့ရှိရင်တော့ရှမ်းမြောက်မှာလည်းပြီးခဲ့တဲ့အပတ်မှာတော့တိုက်ပွဲဖြစ်နေတာရှိတယ်ပေါ့နော်။ဒါပေမဲ့ပြည်သူလူထုတွေကကိုဗစ်ကတစ်ပိုင်းနောက်တိုက်ပွဲတွေကတစ်မျိုးပြောလို့ရှိရင်နောက်ကခုနပြောနေတဲ့ဒီမှာမိဘအန်ဒီရဲ့ကလည်းတစ်မျိုးပြောလို့ရှိရင်မနေ့ကမနေ့ကအဲ့ဒီထင်းရှူးပေါ့နော်ထင်းရှူးတော့ပေါ့ထင်းရှူးမြန်ရဲ့ဟိုဘက်နားလေးမှာလှမ်းမြင်နေရတယ်အဲ့မှာမီးလောင်နေတယ်လို့ကြားတာပေါ့နော်ဆိုတဲ့အခါကျတော့တော်တော်လေးကိုပြည်သူလူထုတွေကဘာဖြစ်ရမလဲဆိုတော့သတိရှိရမယ်မီးကတစ်ပိုင်းကိုဗစ်ကတစ်ပိုင်းဟိုတိုက်ပွဲတွေကတစ်ပိုင်းပေါ့နော်တော်တော်လေးအလုတ်ရှုပ်ပြီးတော့ဟိုဖြစ်နေကြပါတယ်ပြည်လို့ရှင်တော့ဒီတိုင်းအလုတ်ရှုပ်နေတာမဟုတ်ဘူးရက်ရှည်လက်ရှည်တော်တော်လေးဟိုဖြစ်နေတယ်ဆိုရင်တော့ပြည်သူလူထုတွေမှာစားဖို့တောက်ဖို့ဒီတော်တော်လေးအခက်အခဲရှိလာမယ်ဆိုတာကတော့ရောက်တိုင်းအတိပါပဲဒါကြောင့်မို့အစိုးရကလည်းတောက်လျှောက်လိုက်လံကူညီပေးတဲ့အပိုင်းမျိုးတွေရှိတယ်ကြေးရွာထိလိုက်လံပြီးတော့ကူညီပေးတဲ့အပိုင်းတွေမျိုးအများကြီးရှိတယ်နော်ဟုတ်ကဲ့ပါကျွန်တော်လာမယ့်လအတွင်းမှာ RFA သတင်းဌာနကတော့မို့ဒေါက်တာတာမင်းထွတ်ပေါ့လာမယ့်နှစ်လအတွင်းမှာဒီမြန်မာနိုင်ငံမှာကိုဗစ်ကူးစက်မှုအမြင့်ဆုံးရောက်ရှိလာနိုင်တယ်လို့ပြောပါတယ်တကယ်ဟုတ်ပါတယ်ကိုစီကကူးလာတာကိုစီကကျွန်တော်သိတာကအချိန်နည်းနည်းနဲ့နောက်ကျတဲ့ခါကျတော့ဖြစ်ပွားနိုင်မယ့်အခြေအနေအများဆုံးကတော့နောက်လာလို့ခက်မြများပြောကြပါတယ်ဒါပေမဲ့မေလာမှာတော်တော်လေးကိုကြာဟွာပေါ့နော်ကာကွယ်သွားနိုင်မယ်ထိတ်ချုပ်သွားနိုင်မယ်လို့တော့ပြောကြတာပဲဒါပေမဲ့အခြေအနေကဘယ်လိုလာမလဲဘယ်သူမှမသိနိုင်ဘူးအကောင်ဆုံးကတော့ကိုယ့်အကူကာကွယ်နိုင်ဖို့အတွက်ပဲအကောင်ဆုံးနေလမ်းဖြစ်ပါတယ်ကျွန်တော်မြန်မာနိုင်ငံမှာဆိုတော့ပြဿနာတော့ဟိုပေါ့ဒါဒါရီလည်းမဟုတ်ပါဘူးပြီးခဲ့တဲ့ဟို1900ဝန်းကျင်လောက်မှာလဲဒီပလက်ယောဂာနဲ့ပတ်သက်ပြီးတော့တော်တော်လေးကိုထိခိုက်များတယ်လို့ကြားရပါတော့ဒါတွေလည်းတမိုင်းရှိခဲ့ပါတယ်ကျွန်တော်ကတော့မမွေးသေးပါဘူးနော်ဟိုပေါ့ဆိုတော့ကတော့အဲ့ဒီ1900ဝန်းကျင်ခုနှစ်မှာအခုကတော့2020ရှိပြီပေါ့နော်ဆိုတော့တစ်ခေါက်ပြန်ဖြစ်လာတယ်ဒါကက်ဆူးလို့ခေါ်တော့ပေါ့နော်ဖြစ်လာတာဆိုတော့ကတော့အဲ့ဒီ1900မှာဖြစ်နေတဲ့ဒီဟိုအကျိတ်ပလက်ယောဂါကမန်းလင်းမှာတော်တော်လေးအထီးအများဆုံးဖြစ်တယ်လို့ပြောတာပေါ့အဖျားကြီးတယ်နေရက်ကနေ၄ရက်အတွင်းအသက်ဆုံးရှုံးနိုင်တယ်ဆိုတဲ့အခြေအနေမျိုးတွေဖြစ်တယ်ကူးစက်နှုန်းကတော့မြန်ဆန်တယ်ဒါကြောင့်မို့အခုအခြေအနေကလည်းတော်တော်လေးကိုစိုးရိမ်ရတယ်တော်တော်လေးကိုသတိထားပြီးတော့စင်ချင်ရမယ့်အပိုင်းမျိုးတွေရှိတယ်ဒါကြောင့်မို့တချို့လူတွေကအိမ်အပြင်မထွက်ပါနဲ့အပြင်မထွက်ပါနဲ့တအိမ်နဲ့တအိမ်သွားမလဲပါနဲ့တအိမ်နဲ့အိမ်သွားရှောက်မလဲပါနဲ့ကိုယ်လက်မှာကိုယ်မှာကိုဗစ် -19 ကိုဆက်ခံနေရသလားကိုကမသိတဲ့ခါကျတော့လူတစ်ယောက်ကနေနောက်တစ်ယောက်နောက်အယောက်ဟိုဒီထက်ကွင်းရင်တော့တော်တော်လေးကိုစိုးစင်စရာဖြစ်နေတယ်ပေါ့နော်ဟုတ်ကဲ့ပါကျွန်တော်ကဗုဒ္ဓဘာသာအရပြောမယ်ဆိုတော့ဒီနေ့ဒီနေ့တကြံမှာကတော်တော်လေးကိုဘယ်သူမှအပြင်မထွက်ရဘူးဒါပေမဲ့ဟိုတနေ့ကတရက်နေ့မှာကျတော့ဖွင့်ကြောင်းမှာသွားပြီးတော့ရေလောင်းတာတို့ပြူတာတို့တော်တော်လေးလောက်ကြတာပေါ့နော်ဒါပေမဲ့မြန်မာပြည်မှာဆိုရင်တော့ Nissan တရက်နေ့ဆိုရင်တော့ပို့ပြီးတော့ဟောဖြစ်တယ်ပေါ့နော်ဥပမာကျွန်တော်ဆိုမှာ Nissan တရက်နေ့ဆိုရင်လူတွေအပျော်ဆုံးပေါ့လူတွေစုတာပြူတာသွားတာလဲတာပြူတာပေါ့နော်ပြောလို့ရှိရင်ဖုန်းကြီးเจ้าမှာလည်းလူတွေတော်တော်စုဖြစ်တယ်ပရိယွတ်တာပူဇော်တာတို့ဘာညာပြူတာတို့ဆိုတော့ခါကြတချို့မြန်မာပြည်မှာတချို့တိုင်းနေကြကြီးတွေမှာကျတော့အကုန်လုံး Nissan တရက်နေ့မှာအကုန်လုံးဟိုပိတ်ပင်ထားတယ်လို့ပြောတာလူစုလူဝေးဖြစ်ပရိယွတ်ဖတ်တာဆိုတဲ့ဟာမျိုးတွေလည်းအကုန်လုံးပိတ်ပင်ထားတယ်လို့ကြားတာပေါ့နော်ဆိုဟုတ်ကဲ့ပါတကယ်လည်းကောင်းတယ်တကယ်လည်းကောင်းတဲ့အခြေအနေလေးတွေရှိတယ်ဟုတ်ကဲ့နောက်ဒီရှမ်းပြည်တောင်ပိုင်းတန်လွန်သွေးချင်းကတင်တဲ့ဟာတွေရှိတယ်ရှမ်းပြည်တောင်ပိုင်းနမ်ဆန်မြို့မှာကဘာတွေလုပ်လဲဆိုတော့ကကြတော့တော်တော်လေးကိုကာကွယ်ထိန်းသိမ်းကုသတဲ့ကော်မတီတွေကဘာလုပ်လဲဆိုတော့အကုန်လုံးကင်းလှဲ့တယ်ကင်းလှဲ့ပြီးတော့ရေကစားတဲ့သူတွေတားမြစ်တယ်တွားရောက်လက်ပတ်တူတွေမက်စ်မတက်ပဲအပြင်ထွက်နေတဲ့လူတွေကိုလူမှုပြစ်ဒဏ်အဖြစ်လူမှုပြစ်ဒဏ်ဆိုတာကထိုင်ထလှုပ်ခိုင်းတာတို့ဒိုက်ထိုးခိုင်းတာတို့နောက်တစ်ချိန်ထပ်မဖြစ်စေအောင်သတိပေးတာတို့နော်ဆိုတော့အဲ့လိုမျိုးတွေလုပ်တယ် mask တွေပြန်ဝေပေးတာတို့ပြီးလို့ရှိရင်စီကံမလိုက်နာတဲ့ဒီစားတောက်ဆိုင်တို့ဘာတို့တိန်းတာတို့ license လောက်တာတို့ဒါတွေတော်တော်ကောင်းတယ်ဒါဒီ comedy တွေဒီလိုမျိုးလုပ်နိုင်ရင်တော့ပိုကောင်းတယ်ကျွန်တော်တည်းမြင်ပါတယ်နော် Namsan ပြောပြောမန်တုံပြောပြောရှမ်းပြည်မြောက်ပိုင်းမှာပြောပြောမြို့နယ်တိုင်းမှာရှိနေတဲ့အခြေအနေလေးတွေကိုဒီလိုမျိုးလုပ်နိုင်ရင်တော့ပိုကောင်းတယ်ဆိုင်ပိတ်မယ်ပြောလို့ရှိရင်သတိပေးမယ်ဆုံးမမယ်လုံးဝနားမထောင်ဘူးဆိုတော့ license တိန်းမယ်အာအဲ့လိုမျိုးပေါ့နော်ဆိုတော့ပုံစံမျိုးပြည့်ရှင်းလျှောက်လည်နေတဲ့လူငယ်လူလက်ပိုင်းတွေကိုအဲ့လိုမျိုးလူမှုပြစ်တာဖြစ်လောက်ခိုင်းပြီးတော့အိမ်ပြခိုင်းတာတို့ must တွေဟိုဟာလောက်တာပြန်ဝင်ပေးတာတို့လောက်တာတော့ကျတော့တော်တော်လေးကိုအဆင်ပြေတဲ့အခြေအနေကောင်းပါတယ်နော်
โอเคป่ะนอกจากคู่กากุลธรรมกากาโยกาสั้นตัดได้คลีอ่ะนตองจ่อทอดปันไปท่าได้รู้ตีอ่ะบ่าเนาะญาติพี่มาโยกาสั้นตัดได้คลีกาตลอดแน่ในเดอะตั่วจอมรู้เตียสว่าบ่โอ้เด็กควยค้างก็นี่สั้นตัดพี่รออติปิ่ดได้หว่าดิก็แน่ดาบ่เนาะสอดจี้ลูนาเด้อะดิโหโควิด19ห่มบ่ห่มสระซิซี้นี่ได้ห่าดิตลอดเลกูแน่ในได้แต่ขาจ้ะเราดาจังมุเป็ดน้องก็รอมาในพี่รอซิซี้ในดาก็ตาแน่ได้ขาจ้ะเราติเกตเกยอกาสั้นตัดกริยาดิอกုံยောက်ชิพี่รอว่าผิดในได้เฉยส่วนดาจังมุคุณน่ะပြောနေတယ်ရှိန်မြင့်မယ်အရှိန်မြင့်မယ်ဒီလာမဲ့လာမှာကတော်တော်လေးကိုမြင့်မယ်လို့ပြောတယ်ဆိုတာကဒါတွေနဲ့လည်းဆိုင်ပါတယ်เนาะဆိုတော့ကတော့စံသက်ကရိယာနှစ်တောင်းကျော်ထောက်ပံ့ပေးထားတယ်အော်ပြီးလို့ရှိရင်ရောဟိုခွဲစိတ်ခံသုံးလက်အပ်တွေလက်အိတ်တွေလည်းဒီကျွန်တော်သိန်း5000เนาะဟိုနှာခေါင်းစီးတွေလည်း5000ဆိုတော့ကျမရေးဝန်ထမ်းတွေတော့ကျမရေးဝန်ထမ်းပေးအပ်သွားမယ်လို့သိရတယ်ဟုတ်တယ်ဒါတွေကတော်တော်လေးကိုလိုအပ်နေတဲ့အခြေအနေမျိုးမှာရှိတယ်ဟုတ်ကဲ့ပါကျွန်တော်ကအပြင်ထွက်နေတယ်ကျွန်တော်စီမှာလည်းဖုံဖုံတွေဟိုကိုရင်လေးတွေကလည်းတောက်လျှောက်ရောက်လာတာတွေ့တယ်ပြီးခဲ့တဲ့တရနေ့ကတော့မတွေ့တော့เนาะဆွန့်လာဆွန့်ခံကြွတာပေါ့เนาะဆွန့်ခံကြွတဲ့ဟာတွေကိုဟိုတော်တော်လေးကိုဒါလည်းတော်တော်ထိမ့်ချုပ်နိုင်တော့ပိုကောင်းတယ်နမ်ဆတ်မြုပ်မြုပ်မဂိုင်းချုပ်ဆရာတော်ចောင်းတိုက်มาကြတော့မလုပ်လဲဆိုဒီနေ့ကစပြီးတော့ยายยัดไส้ไล่ไปမြို့ပေါ်မှာအစင်မြဲဆွန့်ခံကြွတာတော့လုံးဝမလုတော့ဘူးဆွန့်ခံကြွပြီးတော့ခန္ဓာကိုမလုတော့ဘူး15ရက်နေမှာเนาะပြီးလို့ရှင်တော့ဂျိုင်းဆွဲဆွန့်ဂျိုင်းပေါ့เนาะဆွန့်ဂျိုင်းဆွန့်ဂျိုင်းကိုလည်းသူတို့ကလိုက်ပို့တဲ့ဟာတွေလည်း16ရက်နေဆိုရင်စပြီးတော့လက်မခံတော့ဘူးเนาะဆိုတော့ဒါဒီလည်းအကောင်းဆုံးနေလာတစ်ခုဖြစ်တယ်ဘုန်းကြီးတွေလည်းတန်ဃာတော်တွေလည်းအပြင်မှာကြွပြီးတော့ဆွန့်ခံလုတာတွေအကုန်လုံးရက်ဆိုင်တဲ့အခြေအနေမျိုးမှာရှိတယ်ကြံတဲ့မျိုးတွေဒီမှာလည်းအဲ့လိုမျိုးရက်ဆိုင်နိုင်ရင်တော့ပိုကောင်းတယ်ဟိုတကားတဲ့အတော့အနေနဲ့တော့အရှင်ဘုရားဟိုဆွန့်ခံမကြွပါနဲ့တော့လို့ပြောလို့လည်းမကောင်းဘူးเนาะဒါတွေကလည်းတော်တော်လေးကိုဟိုကောင်းတဲ့လက္ခဏာတွေကောင်းတဲ့ဟိုလောက်ရက်တွေဖြစ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်โอเคပါโหตะนี่ก็เป็นบาตาเยอาคานามาปลุกลุกตัวได้เฉินนี้เลยฤทธิ์ได้ปลุกลุกชินโหอสุรမျိုးจีတို့บารู้แลหว่ากู้เสร็จပြီးတော့ไอ้လိုမျိုးဖြစ်သွားတဲ့အခြေအနေတွေလည်းဖြစ်သွားတဲ့ခါကျတော့တရားဟောဆရာเดวิดလာအပါဝင်လေးဦးကိုတော့အမှုဖွင့်ထားတယ်လို့တော့ပြောပါတယ်เนาะသူတို့ဆရာနေတစ်ဆင့်ဟိုကူးတယ်ဆိုပြီးတော့အဲ့လိုမျိုးတွေအမှုဖွင့်ထားတာရှိပါတယ်ဒါတွေလည်းတော်တော်ထိမ့်သိမ်းရမှာဖြစ်ပါတယ်ကာတူးကတော့ထွက်လာတာပဲเนาะသူကတော့ဘယ်ဘာသာမှမကူးကွယ်ပါဘူးเนาะဘယ်ဘာသာဟိုမှလည်းသူကရွေးချယ်ပြီးတော့ဟိုပေါ့ဟိုကူးဆက်မှာတော့မဟုတ်ဘူးเนาะဘာသာမဲ့ပဲเนาะ COVID-19 ကတော့ဆိုတော့လူတိုင်းမှာကူးနိုင်တယ်ဆိုတာအဓိကကတော့စီကန်လိုက်နာဖို့လူတယ်ဆိုတာကအရေးကြီးဆုံးဖြစ်ပါတယ်โอเคပါဒီမှာသတင်းကောင်းလေးတစ်ခုဖတ်ပြမယ်ကိုရိုနာဗိုင်းရပ်စ်ကောက်ွယ်ဆေး3ခုကိုလူသားများတွင်စမ်းသပ်နေကြောင်းကပတ်ကျမရေးအဖွဲ့ကဆိုပါတယ်ကိုရိုနာဗိုင်းရပ်စ်ကောက်ွယ်ဆေးကိုတော့စမ်းသပ်လှုပ်ဆောင်နေပြီလို့တော့ပြောတယ်အမျိုးပေါင်း80လှုပ်နေပြီကပတ်တုံးကိုရိုနာဗိုင်းရပ်စ်ကောက်ွယ်ဆေး80ကျော်ပေါ်ထုတ်နေပြီလို့တော့ပြောတယ်ဒါပေမဲ့အဲ့ဒီ80ထဲမှာ3ခုပဲလူသားမှာစမ်းသပ်နေတယ်လို့ဒီ WHO ကဆိုထားပါတယ်เนาะဆိုတော့ကကြတော့ဘယ်အချိန်ထိဖြစ်မလဲဆိုတာဟာတော့တတိထားဖို့ဟိုပြလို့ရှင်ကာကွယ်ဆေးဆိုတာကလမ်းမဲ့အတွင်းမှာထုတ်လုပ်နိုင်မယ်လို့တော့ပြောပါတယ်နော်ဆိုတော့ကကြတော့ဈေးကွက်အတွင်းထဲမှာကိုကတော်တော်နှစ်ကိုတော်တော်ကြာပြီးတော့လောက်ရမယ်အခြေအနေမျိုးတွေရှိတယ်ဒါကြောင့်မို့ဒီနောက်နှစ်မှာကတော့ဒီထုတ်လုပ်နိုင်မယ်လို့တော့သူတို့ကထုတ်ပြန်ထားတာရှိပါတယ်โอเคပါဒါကတော့ဒီကိုဒေတာမှာဖြစ်တဲ့အခြေအနေလေးတွေကိုတင်ပြတာဖြစ်ပါတယ်เนาะအခုလောလောဆယ်မှာတော့COVID-19 နဲ့ပတ်သက်ပြီးတော့ဗီဒီယိုလေးကလစ်တစ်ခုတင်ထားတာရှိပါတယ်အဲဟာကဘာလဲဆို COVID-19 နဲ့အင်တာဗျူးတဲ့ဟာလေးတွေတော်တော်လေးကိုပညာပေးတဲ့အပိုင်းမျိုးတွေရှိပါတယ်အဲဟာလေးကိုတော့ကျွန်တော်တစ်ချက်နည်းနည်းလေးကြည့်ကြည့်အောင်เนาะဘာတွေပြောထားတယ်အတိအကျတော့တော်တော်ကောင်းထားအကောင်းပါတယ်မင်္ဂလာပါဒီနေ့ကျွန်တော်ရဲ့အစီအစဉ်ကတော့ Mr. COVID-19 နဲ့တွေ့ဆုံမိမြန်ငယ်မျိုးဖြစ်ပါတယ်ဦးဇော်ပါမ Mr. COVID-19 ခင်ဗျားရဲ့မျိုးရိုးဗီဇာလေးကိုတစ်ချက်လောက်မိတ်ဆက်ပေးပါလားကျွန်တော်ကအင်မတန်ကူးစက်မြန်တဲ့ကူးစက်လွယ်တဲ့ virus မျိုးစားတစ်မျိုးပဲဖြစ်ပါတယ်
มิสเตอร์โคโรนาขมายกูสั่งเนี่ยน้องว่าเปล่าที่ชิบาเลยฉันว่าลุเตเนียวุติเอาเทสาวมาเลยนั่นเสียลีนัยที่มารอครีบเอาเมียจ้ามีปวานัยมาเลยขมายว่าบาดังโควิด19ลูกขอบาเลยโควิด19จระโคโรนาไวรัสดิซิส2019เนี่ยตัวก่อนนี้เนี่ยขอระบาดมิสเตอร์โควิด19เนี่ยเบื้องว่าซาบิโอปอปเอาล่ะเลยนอกจากว่าเบรดีต้ามาซาเตียนปอปเอาเกิดอะไรฉันว่านัทฮงสกุยเนาะส่งละปัตมาซามาปอปเอาล่ะระบาดซาเตียนเกิดอะไรหูฮามิโอกาซาเตียนเกิดอะไรไปเลยเต้นนี่เนี่ยลูเตียวกับริเตียวสิโอบลูปงจะมีเนี่ยพูดซะได้ไปเลยลูตูกันนี่นอตูสิโกสกาพิโอราชงสูรากาที่เซนทัวร์อะไรแต่รีเซติกันนี่มีอาจจะคุ้มสนัยนะว่าแต่นี่เนี่ยโยกมิชิเร่ลูที่เอาไว้ขานาโควิดโมบลูปงจะนี่เนี่ยสาดิวยาวนานมากเลยลูขานาคุยนักข่าวบัจเจเนลูมีอามาที่เซนวยาวนานมากเลยโยกคุ้มสักขานาลูที่เอาไว้ขานาคุเรมาเปลี่ยนปัวตัวกูด้วยแต่นี่เนี่ยเชิงใต้ในอาเปียเปล่าที่จามีมาเลยบ่มันอาเปียก็รอเนียกันในสลีย์ที่จามีมาเลยอเลเลอาเปียพี่วัยงายกันในชาวยที่อ่อนเนื้อจงจามีมาเลยแต่เนี่ยลูที่เอาแก่ขนาดกูเรียวยาวตัววิสุรานีบาริโอซาติมีแตกให้เลยบาริโอซาติมีพิสิเลดเลยลูที่เอาแก่ขนาดกูเรียวยาวปีรานีเอริลูเย่อัตชูเรยันยาจิกูจโนซาติมีแตกให้บาริชนีอาพี่อาศกูจโนพิสีบาร์เองอาเต้นี่เนี่ยบลูปาวินเจมิโอโกเนี่ยแต่ละวันเลยจโนก็สูสุดเนี่ยมองไม่เกินเนี่ยเนี่ยอีเรนี่อะไรกูปูอินเนี่ยแต่ละวันลูกเดียวกับโยกับกูเสกขันายาวิสุลิชันบลูโยกับลักนารีสัตย์ข้าซาบาร์เลยขันากูบูเชมิเอ็นต์เชนช่องจาวซูจินมอแปนจินเนี่ยมาอีมาตาพิชินอุปินแต่ช่วยแค่แค่จริงสาเรลักษณะเรื่องข้าราชการอะไรไหมโยกับผู้ชิมชีสุราวจันโอรุเบียร์ยาริการิสันต์นั่นเลยครับลูน่าเย่ช่วยตีดีการิสันจันโอรุชอบคุยนั่นมาเลยบลูนี่ทาริกาเต็นทัวร์กู้ซับฟูลเวกูซีเล็กไหมจันโอรุลูทูทัดเนียนิปปะเนียสูสุดเนียอีเนียริการิกู้ซับฟูลเวกูซีวาเลยบลูยาริกาเต็นด้วยกูซับบุอาหารพิเศษเล็กน้อยจันโอ้กูซับไหนบุอาหารพิเศษอะไรก็รอแต่เช่นเนี่ยป่วยจริงชอบตุยเลยเนี่ยเนี่ยตะกุยแต่เช่นมูขณะขณะเปล่าจริงจริงขณะขณะเลสซีจริงเอาไว้พี่บาร์เลยโคโรนาไวรัสกูซับขนาดดูแลยาตีส่งไหนมาเล็กน้อยมาบ่าวขมีแต่ลุยเทียนชอบชานิมูร์คู่ไว้พี่บาร์เลยกูสักเขียนอะไรลูชิสเซอะไรนู่นล่ะฮะมาบีนเทอร์เนี่ยโยกาชินิกูได้ยินเสียงพี่มาทุกกูตามหูเขียนเสียงมาลูเบนเนี่ยเปียเล่ก้ามงตัวเด็ดจ้าวเลยกูสักเขียนดูยังสังเกตอะไรนู่นล่ะฮะโยกาชินิกูเล่เล่าเขียนใจอะไรบ้างกูสักเขียนดูยัง